အားလုံးပဲမင်္ဂလာပါကျွန်တော် YouTube channel နေပြန်လည်ကြိုဆိုလိုက်ပါရစေအခုဗီဒီယိုကတော့ကျွန်တော်တို့တွေအကောင့်ဖွင့်လာတဲ့ကျွန်တော်တို့ရဲ့အကောင့်တွေကို$8ကျွန်တော်တို့ထည့်ထားပေးပြီးတော့ကျွန်တော် test လေးတွေဖြည့်ပြီးတော့ပတ်စံယူရတဲ့ website လေးကျွန်တော်မိတ်ဆက်ပေးခြင်းပါတယ်အဲ website လေးနာမည်ကတော့ကျွန်တော်တို့ SPOAA လို့ခေါ်ပါတယ်အဲ့တော့ကျွန်တော်တို့အရင်ကျ register ဘိုင်းလေးကျွန်တော်စသွားလိုက်အောင် register ဘိုင်းမှာဆိုရင်ကိုယ့်ရဲ့ user name လေးသုံးမယ်ပြီးရင် password လေး2ကြောင်းခံပြီးတော့ကျွန်တော်တို့ register အကောင့်ကိုကျွန်တော်နှိပ်လိုက်မှာဗျာနော်ဒါဆိုရင်ကျွန်တော်တို့ရဲ့ page တွေကိုကျွန်တော်ရောက်ပါမယ်ရောက်ပြီးသွားဆိုတော့ ਨੇ ဝင်ချင်းမဲ့ကျွန်တော်တို့$8ကျွန်တော်တို့တွေ့ရမယ်ပေါ့နော် okay ပြီးသွားဆိုတော့ ਨੇ အောက်လေးကိုကြည့်လိုက်ရင်ကျွန်တော်တို့ဒီမှာ trade member current level ပေါ့နော်ဒါအရင် website တွေလိုပဲကျွန်တော်တို့ require investment က2လိုရတယ်ပေါ့နော်$2ကျွန်တော်တို့ထည့်လိုက်ရမယ်ပြီးပြီဆိုတော့ ਨੇ ကျွန်တော်တို့ 80% နဲ့5 order ယူရမယ်ပေါ့နော်အများစု website တွေကကျွန်တော်တို့2 order ကိုယူလို့ရတယ်ဒါပေမဲ့ဒီမှာ5 order ကျွန်တော်ယူလို့ရတယ်ပေါ့နော်အဲ့တော့ကျွန်တော်တို့test လေးကျွန်တော်တို့ယူ$2လောက်ကျွန်တော်တို့ကိုယ့်ရဲ့ဒီ account တွေကို recharge လုပ်လိုက်ပါငွေသွင်းလိုက်ပါပေါ့ကျွန်တော်ဆိုရင်ဒီမှာ account အရင်တော့ရှိတာ$8အခုဆိုရင်ကျွန်တော်$2သွင်းရတော့$10ဖြစ်သွားတယ်အဲ့တော့ကျွန်တော်တို့ဒီ trade member current level လေးကိုကျွန်တော်ဝင်ကြည့်လိုက်အောင်တစ်ချက်နှိပ်မယ်မင်္ဂလာပါခင်ဗျာယခုမိတ်ဆက်ပေးမှာတော့အာရှမှာကျွန်တော်8နှစ်တန်းရှိတဲ့ Fafa 855 website ပဲဖြစ်ပါတယ် Fafa 855 website မှာကျွန်တော်ဘောလုံးအားကစား live casino slot game နဲ့အခြား game ပေါင်းများစွာကိုစော်သားနိုင်ပါတယ်ခင်ဗျာငွေသွင်းနည်းမှာလည်းကျွန်တော် KBZpay, WePay, Ban နဲ့ cryptocurrency နည်းဖြစ်လဲကျွန်တော်လွယ်ကူလျင်မြန်စွာပြုလုပ်နိုင်ပါတယ် crypto ငွေသွင်းနည်းမှာတော့ကျွန်တော်အောက်ပါတိုင်းဖြစ်ပါတယ် crypto အတွက်အနည်းဆုံးကျွန်တော်တို့ထည့်ရမယ့်ပမာဏတော့1000ကျပ်ဖြစ်ပါတယ်ဖော်ပြပါ address ကိုကျွန်တော်တို့ copy လေးကူးပြီးတော့ကျွန်တော်တို့ရဲ့ Trust Wallet ဖြစ်ဖြစ် Binance ကဖြစ်ဖြစ် USDT ကျွန်တော်ငွေလွှဲထည့်နိုင်ပါတယ် USDT လွှဲပြီးပါလဲကျွန်တော်စရင်းသွင်းရန်ကိုနှိပ်ပြီးတော့ကျွန်တော်ခက်တာဆောက်ဆိုင်ပေးပါ Fafa 855 website မှာလွယ်ကူလျင်မြန်စွာ crypto နဲ့ငွေသွင်းပြီးတော့ကျွန်တော်ကစားနိုင်ပါပြီခင်ဗျာ current level လို့ပြနေပြီဆိုတော့ ਨੇ အပေါ်ဆုံးမှာကျွန်တော် start making money ကိုကျွန်တော်တစ်ချက်နှိပ်လိုက်ပါ okay ဒါဆိုရင်ကျွန်တော်တို့5ရှိတယ်ပေါ့နော် order 5ကျွန်တော်တို့ကောက်လို့ရမယ်အဲ့တော့ start grabbing order ကိုကျွန်တော်နှိပ်လိုက်မယ်ဒါဆိုရင် commission နေနဲ့ကျွန်တော် 0.2 ရတယ်အဲ့တော့ကျွန်တော် submit order နှိပ်မယ်တခုတော့ကျွန်တော်ပြီးသွားတယ်အဲ့တော့နောက်တစ်ခုထပ်နေကြည့်မယ်ကျွန်တော်9ကလောက်ခွင့်ရှိတယ်ဒါဒုတိယတစ်ခါ submit order အဲ့လိုမျိုးပဲကျွန်တော်တို့ order 9ခုလုံးပြီးအောင်ကျွန်တော်နှိပ်ကြည့်လိုက်မယ်နော်ဒါဆိုရင်ကျွန်တော်တို့$10နဲ့ကျွန်တော်စားလိုက်တာကျွန်တော်တို့ 11.8 ဆိုတော့ကျွန်တော်တို့$1.8ကျွန်တော်တို့ဒီ test လေးတွေကနေပြန်ယူလို့ရပါတယ်အဲ့တော့ home ထဲကိုပြန်သွားလိုက်မယ်ဗျပြီးရင်ကျွန်တော်တို့အောက်လေးကိုလာကြည့်လိုက်ရင်လည်းဒီမှာ gain နေရာမှာ earning today မှာကျွန်တော်တို့$1.8ကျွန်တော်ရခဲ့တယ်အဲ့တော့ total commission ကတော့ဒီနေ့မှစလုပ်တာဖြစ်တဲ့အတွက်ကြောင့်ကျွန်တော်တို့$1.8ရတာရတယ်ပေါ့နော်အောက်မှာဆိုရင် membership level တွေမှာ VNB1 ပေါ့နော် VNB1 level ဆိုရင်ကျွန်တော်တို့လိုအပ်တဲ့အမောက်ကကျွန်တော်$12လိုအပ်တယ်ပေါ့နော် income rate ကကြတော့ကျွန်တော် order 5ခုရမယ်ပြီးရင်20%အနေနဲ့ကျွန်တော်တို့ခုနလိုမျိုး order တွေပြန်ကောက်လို့ရမယ်ပေါ့နော် VNB2 ဆိုရင်လည်းကျွန်တော်$42လိုအပ်မယ်ဒါပေမဲ့ order 5ခုနဲ့30% VNB3 ဆိုရင်လည်း142လိုအပ်မယ် order 5ခုနဲ့33%ပေါ့နော်စသဖြင့်ကျွန်တော် VNB level အများကြီးရှိတယ်ပေါ့အဲ့မှာလည်းမိတ်ဆွေများအခုနဲ့အဆင်ပြေနိုင်တဲ့ amount တွေကိုတွားပြီးတော့ join လို့ရတယ်ပြီးရင်ဝယ်လို့ရမယ်ပေါ့နော်ပြီးဆိုတော့ ਨੇ order တွေပြန်ကောက်မယ် okay ကျွန်တော်တို့ငွေသွင်းနေတယ်ဆိုရင်တော့ဒီ recharge လေးကိုကျွန်တော်နှိပ်မယ်နှိပ်ဖို့ဆိုတော့ဒီမှာထုံးစံတိုင်းပဲเนาะကိုယ့်ရဲ့ဒီ address လေးကို Binance ကဖြစ်ဖြစ် Trust Wallet ကဖြစ်ဖြစ်ကျွန်တော်တို့လှမ်းပြီး recharge လုပ်လို့ရတယ် recharge လေးလုပ်ဖို့ဆိုတော့ကျွန်တော်တို့ withdraw လေးကျွန်တော်တို့တွားကြည့်ကြမယ်အဲ့တော့ withdraw လေးကိုနှိပ်မယ်ဒီမှာဆိုရင်ကျွန်တော် withdraw ရဲ့ amount မှာကြတော့ကျွန်တော်တို့ဒီနေ့လက်ရှိရခဲ့တဲ့$1.8ကိုကျွန်တော်တို့လာထည့်ပေးမယ်ပြန်ထုတ်မယ်ပေါ့နော်ပြီးဆိုတော့ please enter the fan password ပေါ့ကျွန်တော်တို့ပေးခဲ့တဲ့ password လေးကျွန်တော်တို့ရိုက်ထည့်လိုက်အောင်မယ် password ကျွန်တော်ရိုက်ထည့်ပြီးသွားပြီဆိုတော့ ਨੇ withdraw လေးနှိပ်လိုက်အောင်ပါပဲဗျာနော်အောက်မှာသူပြောရတယ်လို့ပေါ့နော် successfully ဖြစ်ဖို့ဆိုရင်ကျွန်တော်အနည်းဆုံး3မိနစ်ကနေ5မိနစ်လောက်ထိကြာနိုင်မယ်ပေါ့နော်အဲ့တော့ withdraw submitted successfully ဖြစ်သွားပြီအဲ့တော့ကျွန်တော်တို့ခဏလောက်စောင့်လိုက်ပါ okay ပြီးရင်နောက်တစ်ခုကျွန်တော်ပြောချင်တာကတော့ကျွန်တော်တို့ share ပါ share ကတော့ကိုယ့်ရဲ့ဒီ invite link လေးပေါ့နော်မိတ်ဆွေများကိုယ့်ရဲ့ friends တွေကိုကျွန်တော်တို့ share ခြင်းအဖြစ်သူတို့တွေ top up လုပ်တိုင်းကျွန်တော်တို့ commission ကနေနည်းနည်းပြန်ရနိုင်မယ်ဒါလေးကတော့ invite နည်းလမ်းလေးဖြစ်ပါတယ် okay အဲ့တော့မိတ်ဆွေများလည်းကျွန်တော်တို့ account ဖွင့်ပြီးတော့
ကျွန်တော် recharge လုပ်မယ်လို့ပြောရဆိုတော့ဒီ start making money ကိုနှိပ်ပြီးတော့ order တွေကိုကျွန်တော်တို့သွားပြီးတော့ယူလို့ရတယ်ယူသွားပြီဆိုတော့ကျွန်တော်တို့နေ့စဉ်အတိုးတွေရမယ်ပြီးဆိုတော့ကိုယ့်ရဲ့ Binance wallet တွေဖြစ်ဖြစ် Trust wallet တွေဖြစ်ဖြစ်ပေါ့နော်ကျွန်တော်တို့လမ်းပြီးတော့ withdraw လုပ်လို့ရပါမယ်အဲ့မဲ့ဒီများအကောင့်ဖွင့်နေတယ်ဆိုရင်လည်းကျွန်တော် video လေးရဲ့ description အောက်မှာကျွန်တော် link လေးချပေးထားပါတယ်